အားလုံးပဲမင်္ဂလာပါခင်ဗျာ Horror Themes မြန်မာ Channel ကနေပြီးတော့ပရိသတ်များအားလုံးကိုကြိုဆိုလိုက်ပါတယ်ကျွန်တော်ရဲ့ Channel ကနေပြီးတော့တရေပီတာနဲ့တဲထိတ်ရင်ဖူလျှို့ဝတ်စမ်းကြယ်အတန်ထွက်ဇလန်းကောင်းများပုံမှန်တင်ဆက်ပေးရရှိပါတယ် Channel လေးကို Subscribe နှိပ်ပြီးတော့အားပေးကြပါအောင်နော်ဒီနေ့တင်ဆက်ပေးမှာကတော့စာရေးဆရာကျော်ဘာသာပြန်ရေးသားခဲ့တဲ့ဘဝဟောင်းတို့တစ်ခေါက်အပြန်လို့အမည်ရတဲ့စုံတော့ဇလန်းလေးပဲဖြစ်ပါတယ်ခင်ဗျာစာရေးဆရာမကြီးအာဂတာခရစ်စတီရဲ့စုံတော့ဝတ္ထုဇလန်းလေးကိုဘာသာပြန်ထားတဲ့ဇလန်းလေးတစ်ပုဒ်ဖြစ်ပါတယ်။နားဆင်ခံစားကြကြပါအောင်နော်။ Mrs. Amina Raima ဆိုတဲ့အမျိုးသမီးတဦးအလုပ်အရံရောက်နေကြောင်း Mr. Parker ပိုင်းသိလိုက်တဲ့အခါအန်အော့စိတ်နဲ့မျက်လုံးများပင့်လိုက်မိပါတယ်။ထိုခဏနိုင်မဲ့အလုပ်အပ်လို့တဲ့အမျိုးသမီးကရုံးခန်းထဲကိုဝင်လာပါတယ်။ Mrs. Raima ကအယက်မြင့်မြင့်အရိုးအစစ်ကြီးကြီးဖြစ်ပါတယ်။ရုပ်လက္ခဏာကကြည်ပျော်ရှုဖြော်မပြစ်လိုက်တာဟာဝှထားတဲ့ပိုးသားဝတ်စုံနဲ့တိုးမွေးကုတ်အင်ကြီးတို့ကလည်းထိုအချက်ကိုတော့မပြောင်းလဲနိုင်ပေ။လက်စစ်တွေကတိတိတသာပေါ်နေတဲ့အပြင်ကြီးမားကျယ်ပြန့်တဲ့မျက်နှာမှာလည်းရောင်စုံချေထားပါသေးတယ်။နှက်မောင်တဲ့စပင်ကိုဖက်ရှင်ကြအောင်ပြုပြင်ထားပြီးတော့စောင်းလာတဲ့အုပ်ထုပ်ဟာငှက်ကလေးအုံမှွေးများစွာဖြင့်တစားဆင်ထားပါတယ်။မစ္စတာပါကာပိုင်းကိုမင်္ဂလာနံနက်ခင်းပါလို့ခေါင်းငိတ်နှုတ်ဆက်ရင်းသူမကခုံမော်ဝင်ထိုင်ပါတယ်။သူမရဲ့အတန်ဟာရုပ်လက္ခဏာအတိုင်းပဲမာကျန်းကျန်းဖြစ်တယ်လို့ပါကာပိုင်းကအမှတ်ချက်ချလိုက်ပါတယ်။သူတွေးတဲ့အတိုင်းပဲအမျိုးသမီးကဆိုင်းမဆင့်ဘုံမဆင့်နဲ့ကိုင်းရှင်တက်နိုင်နေဆိုရင်ကျွန်မပတ်စံနေဘလို့သုံးရမယ်ဆိုတာပြောစမ်းရှင်ဒီလိုပြောလာပါတယ်။ရှာရှာပပပဲလို့ပါကာပိုင်းကတွေးမိပါတယ်။ဒီနောက်ပါကာပိုင်းကဒီခေတ်ထဲမှာတော့ဒီလိုမေးတာမျိုးသိတ်ရှားတယ်ဗျာ။ထိုးသူပြောလိုက်ပါတယ်။ပြီးတော့ပါကာပိုင်းကဆက်ပြီးပြောပါတယ်Mrs. Raima အတွက်ငွေသုံးပြဖို့တကယ်ပဲအခက်အခဲတွေ့နေတာလားတကယ်ပြောတာရှင်အမျိုးသမီးကလည်းတုံးတိတိပြန်ဖြေပါတယ်သုံးမွေးအင်ကြီးတွေရှိတယ်ရှင်ပြင်သစ်ဝတ်စုံလဲတပုံကြီးပတ်ကလင်းရက်ကွက်မှာအင်ကြီးတစ်လုံးနဲ့ကားတစ်စီးရွက်လီလည်းရှိပါတယ်ဒါပေမဲ့ကျမကပင်လယ်ထွက်ရတာမကြိုက်ဘူးအထက်တန်းစားလို့သူတို့ဘာသာဘဝင်မြင့်နေတဲ့အခိုင်းအစီတွေလည်းအများကြီးခန့်ထားပြီးပြီနောက်ပြီးတော့နိုင်ငံခြားအပန်းဖြေခရီးတွေထွက်ခဲ့တာလည်းမနှဲတော့ဘူးရှင်ဒီတော့ဘာတွေထက်ဝယ်ရမလဲဘလို့သုံးဖြုံရမလဲဒါပဲကျွန်မသိချင်တယ်သူမကပါကာပိုင်းရဲ့အကြံပေးချက်ကိုမျှော်လင့်တကြီးစောင့်နေပါတယ်ဆေးရုံနေရှိတာပဲဗျာပါကာပိုင်းကဒီလိုပြောလိုက်တော့ဘလို့ရှင်ပြောပုံအရာလှူပြစ်ရမယ်ဗောဟုတ်လားမဖြစ်ဘူးရှင်ဘလို့မှမဖြစ်နိုင်ဘူးဒီငွေတွေကပင်ပင်မမန့်အလုပ်လုပ်ပြီးရလာတာချွေးနဲ့ရင်မီရလာတဲ့ငွေတွေကိုအမိုက်ပြစ်တယ်လို့ပြစ်လိုက်လိမ့်မယ်လို့ရှင်ထင်နေမှားမှာဗောကျမကငွေကိုသုံးချင်တာပါလို့ပြောပြီးပြီတခုခုအမျက်ထွက်အောင်တော့သုံးရမယ်လေကဲပါရှင့်မှာငွေဘယ်လိုသုံးရမယ်ဆိုတဲ့စိတ်ကူးကောင်းကောင်းရှိရင်သာထုတ်ပြီးပြောပါအဲ့ဒီအတွက်ရှင်ထထိုက်တန်တန်ရပါစေမယ်ဒါလို့ဆိုတော့လေစိတ်ဝင်စားစရာပေါ့ဗျာခင်ဗျားပြောတဲ့အထဲမှာပျော်ပွဲစားထွက်ဖို့အပန်းဖြေဘူတဲမျိုးမပါသေးဘူးနော်ရှိပါရှင်ပြောဖို့မေ့နေလို့တေလူအောင်ပြင်းစရာကောင်းတဲ့နေရာပါပဲကဲဒါလို့ဖြစ်ရင်ခင်ဗျားအကြောင်းပြည့်ပြည့်စုံစုံသာပြောပြပါဗျာခင်ဗျားပြဿနာကလွယ်လွယ်ဖြေရှင်းလို့ရတာမျိုးတော့မဟုတ်ဘူးပြောပါမယ်ရှင်ပြောလဲပြောချင်နေတာကျမဘယ်လိုဘဝမျိုးကလာခဲ့ရတယ်ဆိုတာပြောရမှာမရှက်ပါဘူးငငယ်တော့ကယာကင်းနေမှာအလုပ်ကျန်းလုပ်ခဲ့ရတာပေါ့လေအရွယ်ရောက်တော့ F နာနဲ့အိမ်အောင်ကျသူကလည်းရွာနာကစိတ်ယုံအလုပ်သမားလေအမေသူကကျမကို၈နှစ်တောင်ပိုးခဲ့တာရှင်နောက်ကျမတို့လက်ထက်ကြရောဩခင်ဗျားတို့ပြောခဲ့ကြမှာပေါ့ပါကာပိုင်းကဖြတ်မိပါတယ်ပြောတာပေါ့ရှင်အဗနာကကျမအပေါ်မှာကောင်းနေကျမတို့အတော်တော့ရုန်းကန်ခဲ့ကြရတာပေါ့သူကနှစ်ခါတောင်အလုပ်ထွက်ခဲ့ရသေးတယ်သားသမီးလည်း၄ယောက်တောင်မွေးခဲ့ပါရဲ့ယောက်ျားလေး၃ယောက်နဲ့မိန်းကလေး၁ယောက်တယောက်မှအရွယ်ရောက်သည့်အထိအဖက်မတင်ခဲ့ကြဘူးအဲအခုချိန်မှာသူတို့အသက်ရှင်ရရင်တော့တမျိုးတမီဖြစ်ရှင်ဖြစ်မှာပေါ့လေပြောရင်းနဲ့ပဲ Mrs. Raima ရဲ့မျက်နှာဟာပျော်ပြောင်းလာပါတယ်လူငယ်တယောက်လိုနှုတ်သွားပါတယ်ပြီးတော့သူမကဆက်ပြောပါတယ်အဗနာကနှလုံးအားနေတယ်ရှင်။ဒါကြောင့်စစ်ထဲကိုသူမလိုက်ရပါဘူး။အိမ်မှာပဲမိသားစုအလုပ်လုပ်ရတယ်။နောက်တော့ तू ကအလုပ်သမားကောင်းဆောင်ဖြစ်တယ်။လူတော်ပါပဲရှင်။ तू တီထွင်တဲ့ပစ္စည်းတစ်ခုကတော်တော်အလုပ်ဖြစ်သွားတော့သူ့ကိုကောင်းကောင်းမြှောက်စားတော့တာပေါ့။အဲ့ဒီကရတဲ့ငွေနဲ့နောက်တစ်မျိုးထွင်ပြန်ပါရော။ဝင်လိုက်တဲ့ငွေကဘာပြောကောင်းမလဲ။တောက်တောက်လေးပဲ။အဲ့ဒီနောက်ကိုပိုင်လုပ်ငန်းထောင်ကိုအလုပ်သမားနဲ့ကိုပေါ့။ဒီလိုလုပ်ရင်းကနေပျက်စီးကန်ကြီးဖြစ်နေတဲ့စီးပွားရေးလုပ်ငန်းနှစ်ခုကိုဈေးချမ်းချောင်းနဲ့ဝယ်တယ်။ပြီးတော့သူ့စိတ်ကူးနဲ့ထူထောင်လိုက်တော့အောင်မြင်သွားရောဆိုပါတော့လေ။ကြံတဲ့အပိုင်းတွေကတော့ဘာခက်တော့မလဲရှင်။ငွေတွေဆိုတာအဆက်မပြတ်ဝင်လာတာပဲ
အခုထိဝင်နေတော့ Mrs. Rima ဟာအတိတ်ကိုပြန်တွေးရင်းနဲ့ကြည်နူးစွာနဲ့အဲ့ဒီတော့ကတော့တိတ်ပျော်ရတာပဲအင်ကြီးအင်ကောင်းနဲ့အခန့်စားရေချိုးကန်းနဲ့ကိုယ်ပိုင်အခိုင်းအစီနဲ့ဖြစ်လာကစားကိုမိဖို့ကြောင့်လဲဝင်စရာမလိုရှော်ရဖွေးရတာလည်းမလုပ်ရနားနေကန်းတွေကပိုးသားကင်းဆိုဖာကြီးပေါ်ကနေခေါင်းလောင်းတန်ပေးလိုက်တယ်ဆိုရင်ပဲလက်ဖက်ရရောက်လာရပြီလေတကယ်ကိုမြို့တော်ကိုအိမ်တော်မှလို့နေခဲ့ရတာပျော်ပျော်ကြီးစီးစင်ခံခဲ့တာပေါ့နောက်ပိုင်းကျမတို့လန်ဒန်မြို့တော်ကြီးကိုရွှေ့လာကြတယ်တော်ပြီဆိုတဲ့အချုပ်ဆိုင်တွေကိုကျမဘုဆုံတွေချုပ်ခိုင်းခဲ့တယ်ပဲရစ်တို့အလှဆုံးတဲတောင်ကန်းကြီးတို့ဆိုတာတွေရှောက်လေခဲ့တာမရောက်တဲ့နေရာမရှိသလောက်ပဲအပျော်ဆုံးအချိန်တွေပေါ့ဟုတ်မှာပေါ့ဗျာအဲ့ဒီနောက်ကပါကပိုင်းကထောက်ပေးလိုက်ပါတယ်နောက်တော့ညီငွေလာတာပေါ့ရှင်အစားအသောက်တွေတောင်မမဆက်ဆက်မရှိတော့ဘူးစားချင်သမျှဘာမှမဆိုရနေတာကိုရေချိုးဖို့ဆိုတာလဲတနေ့တစ်ခါတော့ပြီပေါ့အဖနာရဲ့ကျမ်းမာကြီးကလည်းတဖြည်းဖြည်းချူကြလာတယ်။ကြော်ကြပြီဆိုတဲ့အထူးကူတွေပြင့်ပြီးတော့ငွေတွေပုံအောင်ကုတာပဲ။သူတို့လည်းအစွမ်းကုန်ကုတာပေါ့။ဒီနည်းနဲ့မရရင်ဟိုနည်းပြောင်းကုကြတာပေါ့။နောက်ဆုံးတော့လည်းလက်လျှော့သွားကြတာ။အဒမာဆုံးတော့ဘာရှိအောင်မလဲ။သူ့အသက်43နှစ်ပဲရှိသေးတယ်။ပါကာပိုင်းကဂယုဏသက်စွာခေါင်းညှိနှိပ်လိုက်ပါတယ်။ဒီနောက် Mrs. Rima ကအဲ့ဒါလွန်ခဲ့တဲ့9နှစ်ကပေါ့။ငွေကတော့ခုတီလှိမ့်ဝင်တော့မယ်။ဝင်လာတဲ့ငွေတွေကိုသုံးစရာလည်းမရှိဆိုတော့အလဟတ်တဖြစ်နေတယ်လို့ပါပဲခုနရှင့်ကိုမေးတယ်လို့ပဲကိုမရှိသေးတဲ့ဟာဘာဝယ်ရကောင်းမလဲလို့စဉ်းစားမတက်အောင်ဖြစ်နေပြီဒီတော့ပါကာပိုင်းကတနည်းပြောရရင်တော့ခင်ဗျားရဲ့ဘဝဟာညီငွေစရာကြီးဖြစ်နေတဲ့သဘောပေါ့ကိုဘဝကိုကြည်ကြည်နက်နက်သဘောမချနိုင်တာပေါ့ဗျာသဘောမချရုံမဟုတ်ဘူးရှင်အကြီးအကျယ်စိတ်ပြတ်နေတာ Mrs. Rima ကမျှော်လင့်ချက်မဲ့စွာပြောလိုက်ပါတယ်အခုဆိုရင်ကျမမှာမိတ်ဆွေမရှိသလောက်ဖြစ်နေပြီအပေါင်းအသင်းအစ်တေရသူတို့နဲ့အတူတုံးတာဖြုံးတာတော့ကြိုက်ကြပါတယ်။ကွယ်ရလည်းယောက်ျားရောကျမကိုလှောင်ပြောင်ဟားကြရောရှင်။အပေါင်းအသင်းဟောင်းနေကြတော့လေကျမကိုရှောင်ပြေးနေကြတယ်။ကျမနဲ့အတူတွဲလိုက်တိုင်းသူတို့ကစိတ်အားငယ်ရှက်ကြရတာကိုအဲ့ဒီတော့ဘယ်နဲ့လုံနေရတော့မလဲ။အကြံပေးစမ်းပါအောင်ရှင်။ဒီကိစ္စကိုကျွန်တော်ကူညီနိုင်ပါလိမ့်မယ်။ပါကာပိုင်းကမယုံမလွန်ပြောလိုက်ပါတယ်။လွယ်တဲ့ကိစ္စတော့မဟုတ်ဘူးဗျ။ဒါပေမဲ့အောင်မြင်မှုအခွင့်အလမ်းတစ်ခုရှာလို့ရနိုင်ပါတယ်။ဆိုလိုတာကဟိုးတုန်းကပျော်ပျော်ရွှင်ရွှင်နေခဲ့ရတဲ့ခင်ဗျားဘဝမျိုးပြန်ရအောင်ကျွန်တော်ကူညီနိုင်တယ်လို့ပြောတာပါပျောက်သွားတဲ့ခင်ဗျားရဲ့ပျော်ရွှင်ကြည်နူးစရာဘဝဟောင်းကိုကျွန်တော်ပြန်ရှာပေးရမှာပေါ့ဗျာဘလို့ရှာမလဲရှင် Mrs. Rima ကတူတူပြက်ပြက်ပဲမေးပါတယ်ပါကာပိုင်းကလည်းပြတ်သွားစွာနဲ့ဒါကကျွန်တော်အသက်မွေးဝမ်းကြောင်းလုပ်ငန်းရဲ့လျှို့ဝှက်ချက်ပဲဗျာကျွန်တော်ရဲ့လုံနီးလုံဟန်နီးပြူဟာတွေကိုဘယ်တော့မှကြိုပြီးအသိမပေးဘူးတေချာပေါက်ရာနှုန်းပြည့်အောင်မြင်မယ်လို့လဲကျွန်တော်ကအာမမခံဘူးအောင်မြင်မှုအခွင့်အလမ်းရှိတယ်လို့ပဲကျွန်တော်ကပြောတာဒီတော့အလုပ်အပ်မယ်မအပ်ဘူးဆိုတာကိုကိုကဆုံးဖြတ်ပေါ့ကုန်ကြစရိတ်ကရောဘယ်လောက်ပေးရမလဲခင်ဗျားကိစ္စမှာတော့လုံယိုးလုံးစင်နီးလန်းနေနေမဖြစ်လို့နီးသစ်တွေသုံးရလိမ့်မယ်ဒီတော့ဈေးကြည့်လိုက်မယ်ဗျာကုန်ကြစရိတ်ကပေါင်တစ်ထောင်ပေါ့ငွေကြိုတင်ပေးချေဖို့လိုလိမ့်မယ်ဩရှင်ကတောင်းကျင်တဲ့လောက်တောင်းလို့ရမယ်ဆိုတာသိနေပြီကို Mrs. Rima ကဝန်ကြားဟန်နဲ့ပြောပြီးတဲ့နောက်ကောင်းပြီလေစမ်းကြည့်တာပေါ့ကျမကလည်းဈေးအကြီးဆုံးဆိုတာတွေကိုပဲသုံးနေကြဖြစ်နေပါပြီ။တခုတော့ရှိတယ်။ကိုပေးတာနဲ့ထက်ထိုက်တန်တန်ပြန်ရမရတော့ကျမအမြဲကယူဆိုင်ကြည့်တတ်တယ်နော်။ရပါလိမ့်မယ်ဗျာ။ဒီတော့မပူပါနဲ့။ဟုတ်ပြီလေမစ္စတာပါကာပိုင်။ဒီညနေပဲကျမချက်လက်မှတ်ပို့ပေးလိုက်မယ်။ Mrs. Rima ကပျော်ပျော်ဆူဆူနဲ့ပြန်ရန်ထရင်ရှင့်ဟောပါကြောင့်ရေယုံကြည်ကြည်အလုပ်အပ်တာလေလို့ကို့ဘာသာတော်မစင်းစားတတ်တော့ဘူး။လူမိုက်နဲ့ငွေအတူမနေဆိုတဲ့စကားလို့ဆိုရင်တော့ကျမလူမိုက်ဖြစ်မဲ့ပုံပဲ။လူတွေကိုပျော်ရွှင်အောင်လှုပ်ပေးနိုင်တယ်လို့သတင်းစာတွေကြော်ညာထည့်လောက်အောင်ရှင်ကတော့တော်တော်အာမခံရဲတယ်နော်။အော်အဲ့ဒီကြော်ညာဘူးတွေကမနေကုန်တာဗျ။ပါကာပိုင်းကပြန်ပြောပါတယ်။ကျွန်တော်ကြော်ညာမှာပါတယ်လို့လုံမပေးနိုင်ရင်ကြော်ညာကတွေအလကားဆုံးရှုံးကုန်မှာပေါ့။စိတ်မပျော်ရွှင်မှုရဲ့အကြောင်းရင်းတွေကိုကျွန်တော်ရှာတွေ့ထားတယ်လေ။ဒါကြောင့်စန့်ကျင်ဘက်ဖြစ်တဲ့ပျော်ရွှင်မှုရလာဖို့နီလန်တွေပေါ်ထုတ်နိုင်တာပေါ့။ Mrs. Rima ကတော့အလွဲတကူမယုံနိုင်ဟန်နဲ့ခေါင်းခါပြီးပြန်ထွက်သွားပါတော့တယ်။အခန်းထဲမှာတန်ဖိုးကြည့်တယ်ရင်မွှေးနဲ့မျိုးစုံကကြံခဲ့ပါတယ်။သူမထွက်သွားပြီးခဏအကြာမှာခံကြောချော့လာတဲ့ Claude Latre ကဝင်လာပါတယ်။ဒါကျွန်တော်ဝင်ပါရမယ့်ကိစ္စလားဆရာ။ပါကာပိုင်းကခေါင်းခါလိုက်ပါတယ်။ဒီလောက်မလွယ်ဘူးကွ။အတော်ခက်ခဲမဲ့အမှုပဲ။ငါတို့စွန့်စားရမယ့်ပုံတော့ပေါ့ပြီ။ထူးထူးခြားခြားကိုလုပ်ရတော့မယ့်သဘောဖြစ်နေတယ်။ဒါဖြစ်ရင် Mrs. Oliver နဲ့ဆိုင်ပါဗောဆရာ။ပါကာပိုင်းကကဘာကျော်စိတ်ကူးအကောင်ဆုံးစာရေးဆရာမကြီးအမိကြောင့်ပြုံးလိုက်မိပါတယ်။Mrs. Oliver ကဒုအားလုံးထဲမှာတမန်ရိုးကြအဖြစ်ဆုံးပဲကွ။ငါလိုချင်တာကလုံရဲကန်ရဲစွန်စားရတဲ့လူမျိုး။ကဲအခု introvert ကိုဖုန်းခေါ်စမ်းပါ။
ငါပြောစရာရှိတယ်လို့ခမမစ္စတာအင်ထရိုဘက်လာအေးဟုတ်တယ်ဒီကိစ္စမှာသူ့အကူအညီလိုတယ်တပတ်ခန့်ကြာတဲ့အခါတော့မစ္စစ်ရိုင်းမာကဒုတိယအကြိမ်အဖြစ်ပါကာပိုင်းရဲ့ရုံးခန်းအတွင်းကိုဝင်ရောက်လာပါတယ်ပါကာပိုင်းကထပြီးတော့ကြိုးဆိုပါတယ်အချိန်တလောက်ကြာနေရသေးတာတော့လိုအပ်လို့ပါဗျာအစီအစဉ်တွေလုပ်ရတာကအတော်များတယ်တက်ကျွမ်းသားလေတဲ့သူကလည်းဥရောပတိုက်တဝက်ခရီးလောက်ကနေလာရတာကိုအိုးဟုတ်လားမစ္စစ်ရိုင်းမာကတော့သင်္ကာမကင်းစိတ်နဲ့အာမီနိတ်ပြုတ်လိုက်ပါတယ်ပါကာပိုင်းကစပွဲပေါ်ကလူခေါခေါင်းလောင်းကိုနှိပ်လိုက်တော့အသားညိုစင်းစင်းအရှိတိုင်းသူမျက်နှာမျိုးနဲ့ခန့်ငင်ငယ်အမျိုးသမီးတယောက်ဝင်လာပါတယ်အဖြူရောင်သူနာပြုတ်ဝတ်စုံကိုဝတ်ထားပါတယ်ဆီယာမဆာရာအားလုံးအဆင်သင့်ဖြစ်ပြီလားပါကာပိုင်းကမီးတော့ဆီယာမကဟုတ်ကဲ့ဒေါက်တာကွန်စတန်တိုင်ရောက်နေပါတယ်ရှင်တို့ဘာလို့ကြားမလို့လဲမစ္စစ်ရိုင်းမာကစိတ်စနှုစနှောင်းဖြစ်ဟန်နေမီးပါတယ်ထူးခြားစမ်းကြဲတဲ့အရှိတိုင်းကမှော်ပညာတစ်မျိုးနဲ့မိတ်ဆက်ပေးမလို့ဗျပါကာပိုင်းကရင်းနှီးဟန်နဲ့ပြန်ဖြေလိုက်ပါတယ်အစီအစဉ်ရတော့ Mrs. Raymer ကအပေါ်ဓာတ်ကိုသူနာပြုဆရာမခေါ်ရလိုက်သွားပါတယ်။အပေါ်ဓာတ်မှာဘေးအခန်းထဲမှာတွဲမနေတဲ့အခန်းတစ်ခန်းထဲကိုဝင်ရပါတယ်။ထိုအခန်းထဲမှာအရှိတိုင်အမှုပညာလက်ရာကနုတ်ပန်းများကိုနိုင်ရများမှာခန်းလုံးပြည့်တွေ့ရပါတယ်။နောက်မှီမပါတဲ့ထိုင်ကုန်ဘူးကလေးများပေါ်မှာနူးညံ့တဲ့ကုရှင်များရှိနေပြီးတော့ကျန်းကင်းပေါ်မှာလည်းတယောက်ထိုင်ကော်စုံးငယ်လေးများခင်းထားပါတယ်။လူတစ်ယောက်ကကော်ဖီခရီးတစ်ခုကိုခါးကိုင်းကြည့်နေရကသူတို့ဝင်လာတာကိုမြင်တဲ့အခါတော့ခါးဆန်ပြီးလှမ်းကြည့်ပါတယ်။ဒါကဒေါက်တာကွန်စတန်တိုင်ပါသူနာပြုဆရာမကမစ္စစ်ရိုင်းမာကိုပြောလိုက်ပါတယ်ဒေါက်တာကဥရောပဝတ်စုံကိုဝတ်ဆင်ထားပေမဲ့လည်းသူ့အသားဟာညှိုးမှောင်နေပြီးတော့မျက်လုံးတွေကလည်းအနှက်ဖြစ်ပါတယ်ထိုမျက်လုံးများဟာလျှို့ဝှက်တက်ဟန်ရှိပြီးကြည့်လိုက်ရင်လည်းထွင်းဖောက်မြင်နိုင်စွမ်းရှိတယ်လို့မစ္စစ်ရိုင်းမာကထင်မိပါတယ်ဒါကျွန်တော်ရဲ့လူနာလားဒေါက်တာကတိုးပင်မဲ့လှိုင်းထားတဲ့လေတံဖြင့်မေးလိုက်ပါတယ်ကျမကလူနာမဟုတ်ဘူးမစ္စစ်ရိုင်းမာကကြပြာကတိပြန်ပြောပါတယ်မဒမ်မြက်ကိုခန္ဓာကကျမ်းမာတန်ဆန်းပါလိမ့်မယ်။ဒါပေမဲ့စိတ်ဝိညာဉ်ကတော့ညှိုးနှွမ်းနေပြီ။နာမကျန်းဖြစ်တဲ့စိတ်ဝိညာဉ်ကိုပြန်လည်လန်းဆန်းကြည်လင်စေဖို့ကျွန်တော်တို့အရှိတိုင်းကပဲကုစားပေးနိုင်တယ်။ထိုင်ပါမဒမ်။ကော်ဖီတစ်ခွက်သုံးဆောင်ပါ။မစ္စစ်ရိုင်းမာကထိုင်လိုက်ပြီးတော့တင်းငယ်တဲ့ကော်ဖီခွက်ကိုလှမ်းယူပါတယ်။အနံ့တင်းပြီးအငွေ့ထနေတဲ့ကော်ဖီကိုသူမှဖြည်းဖြည်းတောက်နေစဉ်မှာဒေါက်တာကဆက်ပြောနေပါတယ်။ဒီမှာရှိတဲ့အနောက်တိုင်းစနစ်ကတော့သူတို့ဟာရုပ်ခန္ဓာကိုပဲပြုစုကူတာကြတယ်။မှားယွင်းတဲ့လှုပ်ဆောင်မှုပေါ့လေ။ရုပ်ခန္ဓာဟာဒုရိယပစ္စည်းတတာပဲသူ့ပေါ်မှာတေးသွားတန်စင်တရက်ကိုတီးခတ်နိုင်တယ်ခြေကွဲစရာအလွမ်းတေးလားပျော်ရှင်စရာမြူးကြွတန်စင်လားဆန္ဒအတိုင်းရနိုင်တယ်အခုကျွန်တော်တို့ကမဒမ်ကိုပျော်ရှင်စရာတန်စင်တစ်ပုဒ်ကိုပေးနေချင်းပါပဲမဒမ်မှာကငွေကြေးပြည့်စုံတယ်ဒါကိုသုံးဆွဲပြီးတော့ပျော်ရှင်ခံစားပြီးတော့ဘဝဟာရိုးရှင်းပြီးတော့တန်ဖိုးရှိစွာရှင်သန်တော့မယ်လွယ်ကူလှပါတယ်မစ္စစ်ရိုင်းမာဟာစိတ်ပေါ်ပါသလိုကြည်နူးသလိုခံစားမှုတစ်ခုကိုရလာပါတယ်။ဒီလိုနဲ့ဒေါက်တာနဲ့သူနာပြုတို့ကိုကြည့်ရတာမှုံဝဝဖြစ်နေပါတယ်။သူမဟာပျော်ရွှင်စရာတွေကိုခံစားနေရပေမဲ့လည်းတစ်ချိန်တည်းမှာပဲအိတ်ချင်သလိုဖြစ်လာပါတယ်။ဒေါက်တာရဲ့ကိုယ်လုံးကြီးကလည်းတဖြည်းဖြည်းကြီးလာနေပါတယ်။ဒေါက်တာသာမဟုတ်ပဲတွေ့ရသမျှအားလုံးကကြီးလာနေပါတယ်။ဒေါက်တာကသူမရဲ့မျက်လုံးတွေကိုစိုက်ကြည့်ပြီးအိတ်တော့အိတ်တော့လို့နှုတ်ကပြောနေပါတယ်။ဒီလိုပြောစကားတွေအောက်မှာ Mrs. Raymer မျက်ခွန်များပိတ်သွားပါတယ်။အလွန်ကြီးမားတဲ့ကမ္ဘာလောကကြီးပေါ်မှာသူမလွင့်မျောနေပါတယ်။သူမရဲ့မျက်လုံးတွေပွင့်လာတဲ့အခါတော့အချိန်ကြီးများစွာကုန်လွန်ခဲ့ပြီလို့စိတ်ကထင်နေပါတယ်။အဖြစ်ပြက်များကိုဝိုးတဝါမှတ်မိနေပါတယ်။ထူးဆန်းပြီးမဖြစ်နိုင်တဲ့အိမ်မက်များမှတ်ခဲ့ပါတယ်။ယခုတော့သူမကောင်းစွာနိုးနေပါပြီ။အိယာပေါ်မှာသူမရှိနေပါပြီ။အိယာကတော့အိယာတာတစ်မျိုးဖြစ်နေပါတယ်။သူ့အိမ်မှာအိတ်နေကြအိယာဟာနူးညံ့ပြော့ပြောင်းပြီးဇိမ်ရှိပါတယ်။ခုတော့ကိုကိုအနေငယ်စောင်းလိုက်တာနဲ့ဂရင်ကကြွီကနေအတန်ထွက်လာပါတယ်။ပါကလိန်နေအိမ်ရှိသူမရဲ့ဂရင်ဟာဘယ်တော့မှအတန်မြည်ခြင်းမရှိခဲ့ပြီ။မစ္စစ်ရိုင်းမာကဘေးဘီကိုလှည့်ကြည့်လိုက်ပါတယ်။ဒါကပါကလိန်နေအိမ်လည်းမဟုတ်ပါလား။ဆေးရုံလည်းမဟုတ်ဟိုတယ်ကန်းလည်းမဟုတ်ပဲအခန်းလိုတစ်ခုသာဖြစ်ပါတယ်။နိုင်ရန်ဒီဟာခရမ်းရောင်လိုလိုခပ်ဝဝအယောင်ရှိပါတယ်။ရေစလုံးနဲ့ရေချိုင်တင်ထားတဲ့တစ်သားစင်တစ်ခုလည်းတွေ့ရပါတယ်။ဒီနောက်တစ်သားအန်ဆွဲတစ်ခုနဲ့တန်တစ်တာတစ်ခုနိုင်ရန်တနေရာရှိချိန်မှာတော့အင်းကြီးလာပါလားအဝတ်တွေကချိတ်ထားပါတယ်။နောက်ပြီးတော့အိယာတစ်ခုချုပ်ရများစွာနဲ့အိယာကင်းတစ်ထည်ထိုအိယာကင်းပေါ်မှာလှင်းနေသူကသူမကိုယ်တိုင်ဖြစ်နေပါတယ်။ငါဘယ်ရောက်နေတာလဲ။မစ္စစ်ရိုင်းမာကကိုကိုကိုပြန်မေးလိုက်ပါတယ်။ထိုအခိုက်မှာတကားပွင့်လာပြီးတော့ပူပူဝဝအမျိုးသမီးတယောက်ခတ်တော့တော့ဝင်လာပါတယ်။သူမကပါဖောင်းဖောင်းနေနေနဲ့
ချီရတာတော့ဘသူနဲ့မဆိုရင်းရင်းနှီးနှီးပေါင်းတက်တဲ့ပုံမျိုးပေါ်ပါတယ်။အင်ကြီးလက်တွေကိုလိတ်တင်ထားပြီးခါမှလည်းအဝဆတစပတ်ထားတော့မီးဘူကန်ကထွက်လာတဲ့ပုံစံဖြစ်နေပါတယ်။ဟော၊သူနိုးနေပြီ။ဒေါက်တာကြီးလာကြည့်ပါဦး။ထိုအမျိုးသမီးကအပြင်ကိုလှမ်းပြောပါတယ်။မစ္စစ်ရိုင်းမာကပြောချင်တာတွေပြောလိုက်မယ်လို့ဗဇက်ဟလိုက်ပေမဲ့လည်းဘာမှတော့မပြောဖြစ်ပြီ။ဘာကြောင့်လဲဆိုတော့အမျိုးသမီးနောက်ကနေအထဲကိုဝင်လိုက်လာတဲ့ဒေါက်တာဆိုသူဟာအသားမဲမဲတီတီခန့်ခန့်ရှိတဲ့ဒေါက်တာကွန်စတန်တိုင်မဟုတ်တဲ့အတွက်ကြောင့်ဖြစ်ပါတယ်။ယခုဆီယံဝန်ကတော့ခါကန်ကန်မျက်မှန်ထူထူနဲ့လူအိုတယောက်သာဖြစ်ပါတယ်။ကောင်းတယ်ကောင်းတယ်။ဆီယံဝန်ကပြောပါတယ်။အဲ့ရအနီးကိုလာပြီးတော့မစ္စစ်ရိုင်းမာရဲ့လက်ကောက်ဝတ်ကိုဆမ်းကြည့်ပါတယ်။မပူနဲ့မိန်ကလေး။မကြခင်နေပြန်ကောင်းတော့မယ်။ကျမကဘာဖြစ်နေလို့လဲ။လေဖြတ်တာမျိုးပေါ့ကွယ်။မင်းသတိလစ်နေတာနှစ်ရက်လောက်ရှိပြီ။အခုတော့စိုးရင်စရာမရှိတော့ပါဘူး။ငါတို့ဖြင့်စိတ်ပူလိုက်ရတာဟာနာရဲ့ပူပူဝဝအမျိုးသမီးကဝင်ပြောချင်းဖြစ်ပါတယ်ညီကလေဘာလို့ရှောက်ပြောနေမှမသိဘူးခရောင်ကတန်းကြီးပြောသေးတယ်ကဲကဲမစ္စစ်ကာတနာကြီးထိုအခိုက်မှာဒေါက်တာကအမျိုးသမီးကိုဖျက်ပြီးပြောပါတယ်လူနာကိုစိတ်လှုပ်ရှားအောင်လုပ်လို့မဖြစ်ဘူးကွပြီးတော့ဒေါက်တာကမစ္စစ်ရိုင်းမာဘက်ကိုလှည့်ပြီးမကြခင်မှာပဲနလန်ထတော့မှာပါကွထိုကဲ့သို့အားပေးလိုက်ပါတယ်အလုတ်အတွက်ကတော့စိတ်ပူမနေနဲ့ဟာနာMrs. Gardner ကဆက်ပြောပြန်ပါတယ် Mrs. Robert ကလာကူလှုပ်ပေးနေလို့အတော်ကြီးပြီးနေပြီညီပါသားနန်းနန်းနေနေတက်တာအောင်နေပေါ့ရှင်ကျမကိုဘာလို့ဟာနာလို့ခေါ်နေတာလဲ Mrs. Reimer ကမနေနိုင်မဲမေးလိုက်ပါတယ်ဟုတ်တော့အဲ့ဒါညီနာမည်လေ Mrs. Gardner ကစိတ်ရှုပ်သွားဟန်ပြင်ဖြေလိုက်ပါတယ်ဘဲကလားကျမနာမည် Emily ပါ Emily Reimer ဒေါက်တာနဲ့ Mrs. Gardner တို့ကအပြန်အလှန်ကြည့်မိကြပါတယ်ကဲပါလေညီငငိမ့်လေးသာလှဲနေလိုက်ပါMrs. Gardner ကပြောလိုက်တော့ဒေါက်တာကလည်းဟုတ်တယ်ဟုတ်တယ်စိတ်အေးအေးသာထားထိုတို့ဝင်ပြောပါတယ်ပြီးတဲ့နောက်တော့သူတို့နှစ်ယောက်စလုံးအပြင်ထွက်သွားကြပါတယ် Mrs. Reimer ကကရင်ပေါ်မှာလှဲနေရင်မရှင်းနိုင်တဲ့ပဟေလီနဲ့ကြုံနေရပါတယ်သူတို့ဘာလို့ငါ့ကိုဟာနာလို့ခေါ်နေရတာလဲနောက်ပြီးငါ့နာမည်ပြောလိုက်တာနဲ့သူတို့တယောက်မျက်နှာတယောက်ကြည့်ပြီးယုတ်တိမရှိတာကြားရတယ်လို့ဖြစ်သွားတာဘာလို့လဲငါဘလို့နေရာရောက်နေတာလဲဘာတွေဖြစ်ခဲ့တာလဲသူမကရင်ပေါ်ကဆင်းလိုက်ပါတယ်မတ်တက်တောင်ကောင်းကောင်းမရက်နိုင်ပေမဲ့တဖြည်းဖြည်းလမ်းလျှောက်ပြီးခိုးအိမ်ပတင်းပေါက်ငယ်အပြင်ကိုကြည့်လိုက်တော့ယာကင်းကြီးကိုတွေ့ရပါတယ်လုံးဝနားမလည်နိုင်အောင်စိတ်ရှုပ်ထွေးသွားပြီးကရင်ရှိရာကိုပြန်လာခဲ့ပါတယ်တခါမှမမြင်ဘူးတဲ့ယာကင်းအိမ်ထဲမှာသူမဘာလို့ရောက်နေရတာလဲမစ္စစ်ကာနာကလင်မန်းတစ်ခုပေါ်မှာစွပြုတ်ပကံလုံးတစ်လုံးတင်ပြီးပြန်ဝင်လာပါတယ်မစ္စစ်ရိုင်းမာကသူမကိုကြည့်ပြီးတော့ဒီအိမ်ထဲမှာကျမဘာလုပ်နေခဲ့တာလဲဘယ်သူကကျမကိုဒီခေါ်လာခဲ့တာလဲဘသူကအမခေါ်လာတာမဟုတ်ဘူးတငယ်ချင်းဒါညီအိမ်ပဲလေညီငါးနှစ်လုံးလုံးနေခဲ့တဲ့အိမ်ပေါ့နောက်ပြီးညီအခုလိုမျိုးဖြစ်လိမ့်မယ်လို့လေဘယ်တော့မှငါတို့မထင်ခဲ့ဘူးဘလို့ဒီမှာနေခဲ့တာငါးနှစ်တောင်ဟုတ်တယ်လေဘာဖြစ်လို့လဲဟာနာရဲ့ညီအခုတည်းကမမှတ်မိဘူးဆိုတာဟုတ်မှဟုတ်ပါမလားမဟုတ်ဘူးကျမဘယ်တော့မှဒီမှာမနေဘူးရှင့်ကိုလည်းကျမအရင်တခါမှမမြင်ဘူးဟုတ်ပါပြီညီနေမကောင်းဖြစ်ပြီးအားလုံးမေ့ကုန်တာပဲဖြစ်မယ်ကျမဒီမှာမနေဘူးဆိုတာလုံးဝသိကြတယ်။အော်နေခဲ့ပါတယ်ဆိုနေမှမစ္စစ်ကာနာကစိတ်မရှိဟန်နဲ့ပြောပြောဆူဆူထားသွားပြီးတစ်သားအန်ဆွဲတဲ့ကဘောင်သွင်းထားတဲ့ဓာတ်ပုံမြင့်မြင့်တစ်ခုကိုမစ္စစ်ရိုင်းမာထံယူလာပြပါတယ်။ဓာတ်ပုံထဲမှာတော့လူလေးယောက်ပါဝင်ပြီးမုတ်ဆိတ်တဲ့လူတစ်ယောက်မစ္စစ်ကာနာအရက်ရှိရှိလူတစ်ယောက်နဲ့အတူမစ္စစ်ရိုင်းမာကိုယ်တိုင်ပါဝင်နေပါတယ်။ဓာတ်ပုံကိုကြည့်ပြီးတော့မစ္စစ်ရိုင်းမာစက်တီတည်သွားပါတယ်။မစ္စစ်ကာနာကစွပြုတ်ပကံကိုသူ့ဘေးမှာထားခဲ့ပြီးအခန်းထဲကနေတိတ်တဆိတ်ထွက်သွားပါတယ်။မစ္စစ်ရိုင်းမာဟာဆက်ရုပ်တရုပ်လိုစွပြုတ်ကိုယူတော့ပါတယ်။သူမရဲ့ခေါင်းဟာတစ်ချိန်လုံးချာချာလှည့်နေပါတယ်။ဘသူယူနေတာလဲမစ္စစ်ကာနာလား။သူမကိုယ်တိုင်ပဲလား။တယောက်ယောက်တော့ယူနေတာဖြစ်ပါမယ်။အော်ဟိုဒေါက်တာလည်းအတူတူပဲ။ဒီနောက်သူမဟာကိုကိုကိုအမ်လီယာရိုင်းမာဆိုပြီးပမိုင်နေနိုင်ပြောလိုက်ပါတယ်။ဒီနောက်မှာသတင်းစာကောက်တစ်ခုကိုမြင်လို့ယူပြီးတော့ရက်စွဲကိုကြည့်လိုက်ပါတယ်။အော်တိုဘာလ19ရက်မစ္စတာပါကာပိုင်းရဲ့ရုံးခန်းကိုသွားတာသူမဘယ်နေလဲဆိုပြီးပြန်စဉ်းစားပါတယ်15ရက်ဒါမှမဟုတ်16ရက်ဖြစ်ပါလိမ့်မယ်ဒါဆိုရင်တော့သူမနေမကောင်းဖြစ်နေတာ3ရက်ရှိနေပြီပဲဟိုရုပ်မာတဲ့ဆရာဝန်ကြောင့်ပဲမစ္စစ်ရိုင်းမာကဒေါသတကြီးပြောလိုက်ပါတယ်ဘာပဲဖြစ်ဖြစ်အနည်းငယ်တော့စိတ်သက်သာရာရပါတယ်ကိုကိုကိုဘသူလို့မမှတ်မိပဲနေပေါင်းများစွာမေ့နေတာထက်ဆိုင်တော့အခုလိုဖြစ်တာကတော်ပါသေးတယ်လို့တွေးမိပါတယ်သတင်းစာစာမျက်နှာများကိုတွေ့ရပြီးတွေ့ရလှန်ကြည့်နေပါတယ်။သတင်းကော်လမ်များကိုခက်သက်သက်ကြည့်သွားရင်းနဲ့စာပိုက်တစ်ခုကိုအာရုံစိုက်မိပါတယ်။ထင်ရှားသောဆက်အပူပစ္စည်းထုတ်လုပ်သူ
F. N. Rima, Quelon Lui, Chanye Tuzini, Mrs. F. N. Rima, Yamaniga Pogliga Si Yoga Kutanat Kugu, Sekuta Mukan Yuan Pulaya Jow. Long Eri Nia Lolo, Tumaha, Tumaku Tuma, Mrs. Rima Mahojow. Hana Mu House Lukore, Yaghe Lutamata Uda Pide, Lu, a Samibia Pionijin, Pichow. Togedu Bashi Bari. Hana Mu House Ubala, Lessata Dotilugu. Mrs. Rima and also a year you like Bari. Tuga nga pini bi, nga ga tu pini de. Ama lu du jim mani du bala. Tasule nia so mi shen lai aman pian pibi boli. Hu paka bain sure tu go du lu do lu delu tin yau ni de lua. De lu pion yang gazali dala. Tokana mabe, tu mai em yellow niga. Constantine sure amigo, saichi ni mi bari. Trinza rega sabai de kuye kounzi ma tu lai alu babe. Tata Constantine topo jinja je. Tata Claudia Constantine ha, Japan and gangu matokami. ၎င်းအားနှုတ်ဆက်အခံပွဲတွင်သိပ္ပံလောကတစ်ခုလုံးလှုပ်ရှားသွားစေသည့်သီအိုရီတစ်ရပ်ကိုထုတ်ဖော်ကြေညာလိုက်လေသည်သူ၏သီအိုရီဟာလူရဲ့စိတ်ဝိညာဉ်တည်ရှိမှုကိုတတ်သိပြရန်ဖြစ်နိုင်ကြောင်းအရှိတိုင်းမှာတွေးရှိရခဲ့တဲ့သူရဲ့သူတည်တနာပြုချက်များအရာစိတ်ညှို့ခံထားရသူ Mr. AE စိတ်ဝိညာဉ်ကိုအလားတူစိတ်ညှို့ခံထားရသူ Mr. BE ခန္ဓာကိုယ်အတွင်းကိုလကောင်းမစ္စတာ BE စိတ်ဝိညာဉ်ကိုမစ္စတာ AE ခန္ဓာကိုယ်အတွင်းကိုလကောင်း လဲလှယ်ကူးပြောင်းပေးခြင်းကိုအောင်မြင်စွာဆန်းသက်နိုင်ခဲ့ကြောင်းစိတ်ညှို့ခြင်းပြက်ပြက်သွားခြင်းမှာမစ္စတာအေဒီသူ့ကိုယ်သူမစ္စတာဘီဖြစ်နေတယ်လို့ပြောကြနေပြီးမစ္စတာဘီကလည်းသူ့ကိုယ်သူမစ္စတာအေလို့ယုံမှတ်နေကြောင်းဤဆန်းသက်ချက်အပြေအဝအောင်မြင်နိုင်ရန်မှာဆန်းသက်ကံပုဂ္ဂိုလ်နှစ်ဦးတို့ရဲ့ခန္ဓာကိုယ်ရုပ်စင်းသဏ္ဍာန်တို့တူညီနေရန်လိုကြောင်းထို့သို့တူညီတဲ့ပုဂ္
င်းလူနေမှုပုံစံနဲ့အသက်မွေးမှုအလုပ်ဆတာတို့လုံးဝကွဲပြားတဲ့ပုံကူနှစ်ဦးတို့ဟာခန္ဓာကိုယ်နဲ့ရုပ်တွင်ချင်းတူညီနေပါကအလားတူစိတ်ဝိညာဉ်လဲလှယ်စွင်းကိုအောင်မြင်စွာဆန်းသတ်နိုင်ကြောင်းထို့သို့ရေးသားထားပါတယ်မစ္စစ်ရိုင်မာဟာသတင်းစာကိုဖတ်နေရကနေပြစ်ချလိုက်ပါတယ်စင်ကျင်တုံတရားမရှိတဲ့လူတွေအသိဉာဏ်ခေါင်းပါတဲ့လူညစ်တွေပဲသူမအနေနဲ့အခုတော့ဖြစ်စဉ်တစ်ခုလုံးကိုသိလိုက်ပါပြီဒီလိုရက်ဟာသူ့ငွေတွေကိုကောက်ကျစ်စွာအပိုင်စီးတော့မဲ့ကြံစီမှုဖြစ်ပါတယ်ဟာနာမိုးဟောင်းဆိုတဲ့အမျိုးသမီးဟာပါကာပိုင်းရဲ့အတုံးချခံတာဖြစ်ပါလိမ့်မယ်ထိုမင်းကလေးဟာအပြစ်မဲ့သူတူဖြစ်နိုင်ပါတယ်ပါကာပိုင်းနဲ့ကွန်စတန်တိုင်းဆိုတဲ့တရဝါဇူးကြီးတို့ပူးပေါင်းပြီးဒီလောက်မယုံနိုင်လောက်တဲ့ထူးဆန်းတဲ့နီးပညာနဲ့လှုပ်ကြံကြခြင်းဖြစ်ပါတယ်ဒါပေမဲ့အဖြစ်မှန်ကိုသူမဖော်ထုတ်ပါမယ်အမှန်ပေါ်လာအောင်ဖွင့်ချလိုက်ပါမယ်ရုပ်ရုပ်မှမှကြံစီသူတို့ကိုဥပဒေပေါင်းတဲ့ကိုပို့လိုက်မယ်ဖြစ်ခဲ့သမျှကိုလူတိုင်းသိအောင်ပြောမယ်လို့ Mrs. Rymer တွေးလိုက်ပါတယ်သူမဟာမခံမရနိုင်အောင်ဒေါသဖြစ်ရဲ့တုံ့ပြန်ရန်နီလန်းများကိုစဉ်းစားနေရင်ရုပ်တရက်အတွေးကိုရက်လိုက်ပါတယ်။သူမအနေနဲ့ပထမကစာပိုက်ကိုပြန်တတိရပါတယ်။ဟာနာမိုးဟောက်စ်ကသူတို့ကြိုးဆွဲတိုင်းကတဲ့ရုပ်သေးရုံမဟုတ်ကြောင်းတော့ပြခဲ့ပါတယ်။ဟာနာမိုးဟောက်စ်ကကြုံလာတဲ့အတိုင်းငြိမ်မနေဘဲနဲ့ဆန့်ကျင်ခဲ့ပါတယ်။သူမရဲ့ဘဝအစစ်မှန်ကိုထုတ်ဖော်ခဲ့ပြီးသူမဟာ Mrs. Rymer မဟုတ်ဘူးလို့ညင်းခဲ့ပါတယ်။ဒီလိုညင်းလိုက်တဲ့အတွက်လဲသူမကိုဖမ်းချုပ်ပြီးယူနေတယ်လို့ခေါင်းစဉ်တက်လို့စေယောဂါကူဌာနကိုပို့ခဲ့ကြပါတယ်။ဟာနာမိုးဟောက်စ်ကတော့တနားစရာမိန်ကလေးပဲလို့ Mrs. Rymer ကယူနာတက်မိပါတယ်။ဒီနောက်မှာတဖြည်းဖြည်းချင်းသူမရဲ့ကြောက်စိတ်ကလည်းကြောယူတဲ့ကိုစိတ်သွားပါတယ်။စေယောဂါကူဌာနဆိုတာလူနာအဖြစ်ရောက်လာပြီးရင်ပြန်မထွက်ရတော့တဲ့နေရာဖြစ်တယ်လို့ကြားပူပါတယ်။လူကောင်းပါလို့ပြောလေလေအယူလို့အထင်ခံရလေလေဖြစ်ပါတယ်။ဒါကြောင့်အဲ့ဒီနေရာရောက်ပြီဆိုရင်တော့ဘလို့မှမဖြစ်နိုင်ဘူးလို့တွေးပြီးသူမကအမှန်တည်းဖော်ထုတ်ရင်လေဟာနာမိုးဟောက်စ်လိုပဲဆေယောဂါကုဆေးရုံကိုအပုတ်ခံရမလားလို့တွေးကြောက်သွားပါတယ်။ဒါကြောင့်မို့သူမစွန့်စားပြီးဖော်ထုတ်မဲ့အစီအစဉ်ကိုမမွန်မယဲဖြစ်သွားရပါတယ်။ဒီအခိုက်မှာ Mrs. Gardner ဝင်လာပါတယ်။ဟောဆုပ်ပြုတ်တော့ပြီပြီကိုကောင်းတယ်။ညီအခုအားပြည့်လာပြီမဟုတ်လား။ငါဘယ်တော့မှစပြီးနေမကောင်းဖြစ်တာလဲ။ Mrs. Rymer က Mrs. Gardner ကိုမေးလိုက်ပါတယ်။နေပါဦးလုံးခဲ့တဲ့3ရက်ကဆိုတော့ဘုဒ္ဓဟူးနေ့ပေါ့15ရက်နေ့လေနေခင်းပိုင်း4နာရီလောက်မှညီးစပြီးနေမကောင်းဖြစ်တာပဲ Mrs. Rymer ကအာကနဲ့အာမေဒိတန်ထွက်သွားပါတယ်ထို့အတန်ဟာအတိတ်ပဲများစွာပါပါတယ်ဒေါက်တာကွန်စတန်တိုင်နဲ့သူမတွေ့ခဲ့တဲ့အချိန်ဟာ4နာရီလောက်မှပဲဖြစ်နေပါတယ်အဲ့ဒီအချိန်ကညီးထိုင်ကုန်ပေါ်ထိုင်ချလိုက်တာလေ Mrs. Gardner ကဆက်ပြောပါတယ်ငါအိပ်ပျော်တော့မယ်လို့ဆိုပြီးညီးအိပ်ချင်မှုတူဖြစ်နေသေးတယ်နောက်တော့တကယ်အိပ်ပျော်သွားရောဒါနဲ့တို့လေညီတို့ကရင်မော်ရွှေ့ပြီးဆရာဝန်ပြေးခေါ်ရတာပေါ့အဲ့ဒီကစပြီးတောက်လျှောက်ကရင်မော်မှာအခုထိပေါ့ဤ
ဒါနဲ့ပဲ Mrs. Rhymer ကငါတခုမေးမယ်ငါမျက်နှာကိုသာမမြင်ရရင်ငါဘာလို့ဆိုတာမသိနိုင်ဘူးမဟုတ်လားအဲ့ဒါကတော့ပြောရချက်တယ်ဘာလို့ဆိုတာသိရအောင်မျက်နှာမကြည့်ပဲဘာကြည့်ပြီးပြောရမှာတော့ဟာနာရဲ့ညီမမွေးရပါအမှတ်သားပါညာရှိတာတော့ငါသိပေမဲ့တခြားလူတွေကသိမှာမှမဟုတ်ပဲမွေးရပါအမှန်ဟုတ်လား Mrs. Rhymer ကအားတက်တယ်ရောမေးလိုက်ပါတယ်သူ့မှာထိုးအမှတ်မျိုးဘယ်နေရာမှာမှမရှိတာသူအသိဆုံးဖြစ်ပါတယ်အေးလေညီရဲ့ညာဘက်တထောင်စီအောက်ကစတော်ဘယ်ရီအယောင်အမှတ်ပေါ့ညီပါသာညီပဲပြန်ကြည့်စမ်းပါဦးဒါဆိုရင်တော့တက်တည်ပြနိုင်ပြီပေါ့ကွယ် Mrs. Rhymer ကသူ့မကိုသူ့မကျေနပ်စွာပြောလိုက်ပါတယ်ညာဘက်တထောင်စီအောက်မှာဘာအမှတ်သားမှမရှိတာကိုသူမအသိဆုံးဖြစ်ပါတယ်။ဒါကြောင့်လဲညာဘုတ်အင်ကြီးရဲ့လက်ကိုတထောင်စီအထိပင့်တင်လိုက်ပါတယ်။စတော်ဘယ်ရီရောင်အမှတ်တစ်ခုကိုတွေ့လိုက်ရပါတယ်။ဒီအခါမှာတော့ Mrs. Rhymer ဟာချုံပွဲချငိုလိုက်မိပါတော့တယ်။လေးရကြတဲ့အခါတော့ Mrs. Rhymer အိယာဘော်ကဆင်းနိုင်နေပါပြီ။သူမဟာအိယာဘော်မှာနေရစဉ်အတွင်းလက်တွေ့ဖြည့်ရှင်းရမယ့်အစီအစဉ်များကိုစဉ်းစားနေခဲ့ပါတယ်။ဒါပေမဲ့လဲသူ့ဘာသာပြန်ဖြတ်လိုက်ရတဲ့အစီအစဉ်များပဲဖြစ်ပါတယ်။တရင်စာမှာပါဝင်တဲ့အကြောင်းအရာတွေကို Mrs. Gardner နဲ့ဆရာဝန်တို့ကပြပြီးအဖြစ်မှန်ကိုရှင်းပြရန်စိတ်ကူးမိပါတယ်။ဒီလိုရှင်းပြလို့လေသူတို့ကယုံကြည်ကြပါမလား။မယုံမှာကအသေးချာဖြစ်ပါတယ်။ရဲစခန်းကိုတွားပြီးတိုင်ချက်ဖွင့်ရန်လည်းစဉ်းစားပါသေးတယ်။ရဲတွေကရောယုံမှာလား။မယုံဘူးလို့ပဲသူမစိတ်ကထင်မိပါတယ်။ဒါအပြင်သူမဟာပါကာပိုင်းကိုတွားတွေ့ပြီးရှင်းရန်လည်းစိတ်ကူးပါတယ်။သူစိတ်ကူးကတော့သူမအခြေအနေဆုံးစိတ်ကူးဖြစ်ပါတယ်။အဲ့ဒီလူညစ်ကိုမျက်နှာချင်းဆိုင်ပြီးပက်ပက်ဆက်ဆက်ပြောလိုက်ချင်ပါတယ်။လောလောဆယ်မှာထိုစိတ်ကူးကိုအကောင့်ထဲပေါ်ဖို့ကတော့အခက်အခဲရှိပါတယ်။ဘာလို့လဲဆိုတော့ယခုအခါသူမကလန်ဒန်ကနေအလွန်ဝေးကွာလာတဲ့ကွန်ဘောနယ်ကိုရောက်နေတယ်လို့သိရှိထားတဲ့အတွက်ကြောင့်ဖြစ်ပါတယ်။လန်ဒန်ကိုသွားရန်အတွက်ခရီးစရိတ်လုံလောက်အောင်လဲသူမမှမရှိသေး။တိရတလောင်ပတ်စံအိတ်အဟောင်းတစ်ခုထဲမှာသူ့ပိုင်ငွေနှစ်ရှိလင်းနဲ့လေးပဲနီးမျှသာရှိပါတယ်။ဒါကြောင့်လဲလေးရဲ့အကြမှာ Mrs. Rhymer ကဆုံးဖြတ်ချက်ချလိုက်ပြီးလောလောဆယ်မှာဖြစ်သည့်အကြောင်းအကောင်းလို့သဘောထားပြီးအခြေအနေကိုလိုက်ပြီးနေရန်ဆုံးဖြတ်လိုက်ပါတယ်။လက်ရှိအခြေအနေမှာဒီတိုင်းလက်ခံ၍နေလိုက်ပြီးတော့ခရီးစရိတ်လုံလောက်အောင်စုမိပြီဆိုရင်လန်ဒန်ကိုသွားပြီးတော့လူလိန်ပါကာပိုင်းကိုရင်ဆိုင်တွေ့ပြီးအကြောင်းပြမယ်လို့တေးထားပါတယ်။ဒီလိုဆုံးဖြတ်ပြီးနောက်ပိုင်းမှာ Mrs. Rhymer ကသူ့အခန်းခဏကိုပြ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 ခံယူနေထိုင်ပါတယ်။ဒါအပြင်သူ့ကံကြမ္မာကိုပင်သူ့လှောင်ပြောင်နိုင်လောက်အောင်သူ့စိတ်ကိုပြင်ဆင်ထားလိုက်ပါတယ်။တမိုင်းဆိုတာတပတ်ပြန်ပြီးလဲတက်တယ်မဟုတ်ပါလား။ယခုသူကြုံတွေ့ရတဲ့အခြေအနေကသူမရဲ့ငယ်စဉ်ဘဝကိုပြန်ပြီးသတိရစေပါတယ်။လွန်စွာကြာခဲ့ပြီဖြစ်တဲ့ဘဝဟောင်းမှာတဖန်ပြန်၍ကျင်လည်ရခြင်းဖြစ်ပါတယ်။နှစ်အတန်ကြာအောင်တက်တက်တသာတထေးလိုနေလာခဲ့ရကနေအလုတ်ပြန်လုပ်ရတဲ့အခါအစပိုင်းတော့ပင်ပန်းလာပါတယ်။ဒါပေမဲ့လည်းတပတ်ခန့်ကြာပြီးတဲ့နောက်ရာလုံငန်းဝင်ကိုသူအသာကြကြဝင်လုပ်နိုင်ပါပြီ။ Mrs. Gardner ကစိတ်ကောင်းရှိသူကျင်နာတတ်သူဖြစ်ပါတယ်။ထွားကြိုင်ပေမဲ့လည်းစကားနှင်းလှတဲ့သူမရဲ့ခင်မုန်းဟာလည်းကျင်နာတတ်သူတူဖြစ်ပါတယ်။ဓာတ်ပုံထဲမှာရှိတဲ့အရက်ရှိရှိလူကတော့ယခုခါကွယ်လွန်ခဲ့ပြီဖြစ်ပါတယ်။သူ့အစားအခြားအလုသမားတယောက်ကဝင်လုံနေပါတယ်။ထိုအလုသမားဟာအသက်45နှစ်ခန့်ရှိပြီးပျော်ပျော်နေတတ်သူဖြစ်ပါတယ်။စကားကိုအေးအေးသက်သက်ပြောတတ်ပြီးရှက်တက်တော့မျက်လုံးပြပြများရှိသူဖြစ်ပါတယ်။ရက်တွေကြာလာခဲ့တဲ့အခါတော့ Mrs. Rhymer ထံမှာလန်ဒန်ကိုခရီးထွက်နိုင်လောက်အောင်ငွေကြေးစုမိတဲ့အခြေအနေဖြစ်လာပါပြီ။ဒါပေမဲ့လန်ဒန်ကိုသွားရန်ကိစ္စကိုသူမရွှေ့ဆိုင်ထားပါတယ်။အချိန်ရှိသေးတာပဲလို့ကိုကိုကိုစင်ကြေးပေးလိုက်ပါတယ်။တကယ်စင်စစ်တော့စိတ်ရောဂါကုဌာဏဟာယခုတည်းသူမကို၆လှန့်နေစေဖြစ်ပါတယ်။ပါကာပိုင်းဆိုတာကလည်းလူလေတယောက်ပဲလေ။သူကဆရာဝန်တယောက်နဲ့လက်ဝါးချင်းရိုက်ပြီးသူမကိုအယူလို့ဆွဆွဲပြီးအယူတော်မပို့ဘူးလို့ဘသူမှအာမခံနိုင်မှာမဟုတ်ပါဘူး။နောက်ပြီးတော့အခုလိုအပြောင်းလဲတစ်ခုခုလုပ်နေရတာလေ။ကောင်းတော့ကောင်းတာပဲလို့သူကသူပြောမိပါတယ်။သူမကခက်ဆော့ဆော့အိယာကထပြီးအလုပ်ကိုကြိုးစားလုပ်ပါတယ်ဂျိုးဝဲလို့ခေါ်တဲ့ယာသမားအစ်စ်ဟာစောင်းနှင်းတော့ကဖျားနေတဲ့အတွက်သူနဲ့ Mrs. Gardner တို့ကပြုစုပေးကြရပါတယ်ဂျိုးဝဲဟာတကောင်ချက်ဖြစ်ပြီးနေမကောင်းတဲ့အခါမှာတော့သူတို့နှစ်ဦးကသာအားကိုးရရှာပါတယ်နှွေဦးပေါက်ပြီးတော့တိုးများအကောင်ပေါက်ချိန်ဖြစ်ပါတယ်ဂျိုးတလျှောက်မှာတော့တောပန်းများအစီရီပွင့်နေပါတယ်ဂျိုးဝဲကဟာနာရဲ့အလုပ်တွေကိုတလှည့်ပြန်၍ကူလုပ်ပေးနေပါတယ်ဟာနာကလည်းဂျိုးဝဲရဲ့အဖွင့်များကိုဖာထေးချုပ်လုပ်ပေးပါတယ်။တခါတရံတနင်းကနေနေ့ဒီမှာသူတို့နှစ်ဦးလမ်းလျှောက်ထွက်ကြပါတယ်။ဂျိုးဝဲဟာမုတ်ဆိုးဖို့ဖြစ်ပြီးတော့သူဇနီးကွယ်လွန်ခဲ့တာ၄နှစ်ရှိပြီဖြစ်ပါတယ်။ဇနီးဆုံးကစားကတော့စိတ်ထွေထွေနဲ့ပဲအရက်ကိုအဖော်ပြုခဲ့ရကြောင်းသူကပြောပြတတ်ပါတယ်။ယခုကတော့သူဟာအရက်ဆိုင်ကိုချီဦးမလှဲ့တော့ပဲအဝတ်ထည်အစ်တချို့ကိုဝယ်ဖို့တဲ့အခါ Mrs. Gardner တို့လင်မယားကစနောက်ကြပါတယ်။
ဟာနာကလည်းဂျိုးဝဲကိုကြည်စေတတ်ပါတယ်။သူ့ရဲ့နှီးကွေးလေးလံမှုကိုအပြစ်ဆိုတတ်ခြင်းဖြစ်ပါတယ်။ဒါပေမဲ့လည်းဂျိုးဝဲကတော့စိတ်ဆိုးခြင်းမရှိပေ။ဒုက္ခမျိုးမှာသူဟာရှက်တဲ့ပုံစံနဲ့ပျော်ရွှင်နေတတ်ပါတယ်။နှွေဦးပေါက်ကနေနှွေရည်ကိုရောက်လာပါတယ်။ထိုနှစ်နှွေဟာမိုးလေဝသအလွန်ကောင်းတဲ့အတွက်လူတိုင်းအလုပ်ကြိုးစားလုပ်ကြပါတယ်။ရေသိမ်းရည်ကလည်းကုန်ခဲ့ပါပြီ။ရွှေရောင်နဲ့နီနီရဲရဲသစ်ရွက်တွေကိုအပင်တိုင်းလိုလိုတွေ့ရပါတယ်။ယနေ့ဟာအောက်တိုဘာလ8ရက်ဖြစ်ပါတယ်။ဟာနာတစ်ဖြစ်လဲမစ္စစ်ရိုင်မာဟာဂေါ်ဘီဒုတ်ခင်မှာအရွက်များကိုလှိုက်ညှက်နေရကမော့ကြည့်လိုက်တဲ့အခါခြံစည်းရိုးကိုမှီပြီးရက်နေတဲ့ပါကာပိုင်းကိုတွေ့လိုက်ရပါတယ်။ရှင်ပါကာပိုင်းမဟုတ်လား။မစ္စစ်ရိုင်မာကလက်ညှိုးထိုးလျက်ပြောလိုက်ပါတယ်။ရုတ်တရက်ထွက်လာတဲ့ဒေါသနဲ့ရန်စကားများဘလုံးမထွေးပြောပြီးရန်တွေ့လိုက်ပါတယ်။ပါကာပိုင်းကတော့ပြုံးလျက်ပဲယဉ်ကျေးစွာတုံ့ပြန်ပါတယ်။ခင်ဗျားပြောတာဒီကျွန်တော်မငင်းပါဘူးလက်ခံပါတယ်ရှင်လူလိန်လူကောက်ပဲမစ္စစ်ရိုင်မာကဆွဆွဲလိုက်ပါတယ်ရှင်နဲ့ရှင်ဒေါက်တာကွန်စတန်တိုင်တို့တကြိတ်တည်းတညံနေဟိုမင်းကလေးဟာနာမူဟောက်စ်ကိုစိတ်ညှို့ပြီးအယူတောင်ပို့ခဲ့တာမဟုတ်လားဒီလောက်အကြံပတ်ဆက်ရသလားမဟုတ်ဘူးဗျပါကာပိုင်းကငင်းလိုက်ပါတယ်ဒီနေရာမှာတော့ခင်ဗျားကျွန်တော်အမြင်လွဲသွားပြီဟာနာမူဟောက်စ်ကဆေးရောဂါကူဌာနမှာမရှိပါဘူးဘာကြောင့်လဲဆိုတော့ဟာနာမူဟောက်စ်ဆိုတာဘယ်တော့မှဒီလောကကြီးမှာမရှိခဲ့လို့ပါပဲဘလို့ရှင်မစ္စစ်ရိုင်မာကအန်ဩစွာမေးလိုက်ပါတယ်ဒါဖြစ်ရင်လည်းကျွန်မကိုယ်တိုင်မြင်လိုက်ရတဲ့ဓာတ်ပုံကဘာသဘောလဲအတုပါဗျာပါကာပိုင်းကဖြေလိုက်ပါတယ်ဒါမျိုးကလှုပ်ရတာလွယ်လွယ်လေးပါဒါဖြစ်ရင်လည်းသတင်းစာထဲမှာပါနေတဲ့အကြောင်းနေရာရောဩသတင်းအတုနှစ်ပုဒ်ကိုယုတ်တိရှိရှိထည့်ခြင်းလို့သတင်းစာတစ်စောင်လုံးကိုအတုလှုပ်လိုက်တာပဲခင်ဗျားဖတ်ရတဲ့သတင်းစာကခင်ဗျားအတွက်တီးတန့်ထုတ်ထားတဲ့အတုပေါ်ဗျာဒါဖြစ်ရင်ဟိုဒေါက်တာကွန်စတန်တိုင်ဆိုတဲ့ဆေးရုံလူညက်ကရောအဲ့ဒါကိုဘာသာကိုပေးထားတဲ့နာမည်ပါအဲ့ဒီလူကကျွန်တော်မိတ်ဆွေပြဆက်တရုတ်ဆောင်တယောက်ပေါ့ဆေးရုံအစ်စ်မဟုတ်ပါဘူးဒါဖြစ်ရင်ကျွန်မစိတ်ညှို့ခံရတာလေတကယ်မဟုတ်ဘူးပေါ့အမှန်တော့ခင်ဗျားစိတ်ညှို့မခံခဲ့ရပါဘူးခင်ဗျားတောက်တဲ့ကော်ဖီထဲမှာအိန္ဒိယဆေးကြောက်တမျိုးထည့်ခဲ့တာပါအဲ့ဒီနောက်တခြားဆေးဝါးတွေနဲ့ခင်ဗျားကိုဒီနေရာထိကားနဲ့တည်လာတာပါပဲအော်လက်ဆက်သက်တော့ Mrs. Gardner ကိုတိုင်ရှင်းဆက်လမ်းထဲမှာတစ်ချိန်လုံးပါခဲ့ရတာကိုဒီစကားကိုပါကာပိုင်းကလည်းလက်ခံပါတယ်ဒီတော့ Mrs. Rimer ကရှင်သူတို့ကိုလက်ထိုးပြီးခိုင်းတာပေါ့လေဒါမှမဟုတ်သူယုံအောင်လိန်တာဖြစ်မယ် Mrs. Gardner ကကျွန်တော်သိခါကိုယုံကြည်တဲ့သူပါသူ့ရဲ့တူသေးသောသားကိုလည်းတခါတော့ကထောင်မကျအောင်ကျွန်တော်ကယ်ခဲ့ဘူးတယ် Mrs. Rimer ရဲ့ဒေါသတွေဟာအနည်းငယ်လျော့လာပါတယ်ပြီးတော့သူမကဟောဒီမွေးရပါအမှတ်ကရောဘလို့ဖြစ်တာလဲတံတောင်စိတ်ကိုပြပြီးမေးလိုက်တော့ပါကာပိုင်းကခင်ဗျားတေချာကြည့်ပါဦးတဖြည်းဖြည်းအဲ့ဒါမှိန်လာပါပြီနောက်6လဆိုရင်လုံးလုံးပျောက်သွားလိမ့်မယ်နေပါဦးဒီရှွတ်ရှွတ်ရှက်ရှက်အလုပ်ကြီးတစ်ခုလုံးကဘာအတိတ်ပဲလဲကျမကအယူလုပ်ပြီးဒီရတိုင်းမှာအခိုင်းစေလုပ်ထားတယ်ဒီလောက်ချမ်းသာတဲ့သူကိုအေးလေဒါမေးစရာတော့မလိုတော့ပါဘူးငွေတွေကိုရှင်ရအပိုင်စီးထားပြီးကိုအားလုံးဒီရွေချမ်းနဲ့လုပ်ခဲ့တာမဟုတ်လားငွေတွေကိုကျွန်တော်ထင်းသိမ်းခဲ့တာမှန်ပါတယ်ခင်ဗျားဆေးမှုနေတဲ့အချိန်ခင်ဗျားရဲ့ဗန္နာရေးကိစ္စတွေမှာကျွန်တော်ကိုယ်စားလှယ်ပါဝါရယူခဲ့ပြီးတော့ဒီရောက်နေတဲ့ကာလတစ်လျှောက်လုံးထင်းသိမ်းခဲ့တာပါဒါပေမဲ့ Mrs. Rimer ကျွန်တော်အာမခံပါတယ်ခင်ဗျားကျွန်တော်ကိုပေးခဲ့တဲ့ပေါင်တစ်ထောင်ကလွင်ရင်ခင်ဗျားပိုင်တဲ့ငွေတစ်ပြားမှကျွန်တော်အိတ်ထဲကိုမဝင်ခဲ့ပါဘူးအမှန်တော့ခင်ဗျားရဲ့ငွေတွေကမှန်မှန်ကန်ကန်ရင်းနှီးမြှုပ်နှံခဲ့လို့အခုဆိုရင်အရင်ကထက်တောင်တိုးပွားနေပါပြီဒါဖြင့်ရှင်ကဘာသဘောနဲ့ဘာဒီလုပ်နေတာလဲနေ ਉਹ Mrs. Rimer ကျွန်တော်ခင်ဗျားကိုမေးစရာတခုရှိတယ်။ခင်ဗျားကဖြောင့်မတ်တဲ့သူတယောက်ပါ။ဒါကြောင့်ကျွန်တော်မေးမှာကိုရိုးရိုးဖြည့်မြောက်ဖြေမယ်လို့ကျွန်တော်ယုံတယ်။ကျွန်တော်မေးချင်တာကခင်ဗျားဘဝကိုခင်ဗျားစိတ်ပြတ်နေရကနေအခုတော့ပျော်နေပြီလားဆိုတာပါပဲ။အော်ပျော်နေပြီလား။တော်တော်ကောင်းတဲ့မေးကုန်မယ်။အမျိုးသမီးတယောက်ရဲ့ငွေတွေကိုယူပြီးတော့အဲ့ဒီအမျိုးသမီးကိုပျော်ရက်လားလို့မေးသေးတယ်။ရှင်းသိခါကိုတော့ကြိုက်သွားပြီ။ခင်ဗျားကျွန်တော်စိတ်ဆိုးနေတော့မယ်ကိုဖြစ်တင်ပါတယ်လေ။ဒါပေမဲ့ကျွန်တော်ရဲ့လုပ်ရက်တွေကိုခဏလေးမိထားလိုက်စမ်းဒီမဲ့ Mrs. Rimer ခင်ဗျားကျွန်တော်ရုံငန်းကိုလွန်ခဲ့တဲ့တစ်နှစ်တည်းတည်းဒီလိုနေ့မှရောက်လာခဲ့တုန်းကခင်ဗျားဟာပျော်ရွှင်မှုကင်းမဲ့နေတဲ့အမျိုးသမီးတစ်ယောက်ဖြစ်ခဲ့တယ်နော်ခင်ဗျားအခုထိလည်းပျော်ရွှင်မှုကင်းမဲ့နေတော့မေးလားကျွန်တော်မှန်မှန်ပြောတကယ်လို့ခင်ဗျားအခုထိမပျော်သေးဘူးဆိုရင်ကျွန်တော်ခင်ဗျားကိုဒူးထောက်ပြီးတောင်းပန်မယ်ပြီးရင်ကျွန်တော်ခင်ဗျားနှစ်သက်တဲ့နီလန်းနဲ့အေးအေးယူနိုင်တယ်ဒါရင်မဟုတ်သေးဘူးကျွန်တော်လက်ခံယူခဲ့တဲ့ပေါင်တစ်ထောင်ကိုလည်းပြန်အမ်းမှာပါကဲကျွန်တော်ထပ်မိမယ် Mrs. Rimer ခင်ဗျားအခုစိတ်ဆင်းရဲနေတော့မလား Mrs. Rimer ကပါကာပိုင်းကိုတေချာကြည့်လိုက်ပါတယ်
ဒီနောက်သူမကမျက်လှချပြီးပြန်ဖြေပါတယ်မဟုတ်ပါဘူးကျွန်မစိတ်မစင်ရတော့ပါဘူးအခုကျွန်မပျော်ရွှင်နေပါပြီသူမရဲ့အတန်မှာရှင်လန်းမှုပါဝင်လာပါတယ်ပြီးတော့သူမကဆက်ပြောပါတယ်ဒီနေရာမှာတော့ရှင်မှန်တယ်လို့ဝန်ခံရမှာပဲကျွန်မကျွန်မယောက်ျားအက်ဖနာဆုံးပြီးနောက်ပိုင်းဘယ်တော့မှဒီလောက်မပျော်ခဲ့ရဘူးခုဆိုရင်ကျွန်မဂျိုးဝဲဆိုတဲ့ယာသမားတစ်ယောက်နဲ့လက်ထပ်တော့မှာလာမယ့်တနင်္ဂနွေနေ့ပဲအဲ့ဒီနေ့မှာဖခင်ကြောင့်သွားပြီးလက်ထပ်ကြမယ်ဒါပေမဲ့အဲ့လိုဆိုရင်တော့ခင်ဗျားရဲ့အခြေအနေတွေအလုံးပြောင်းလဲသွားမှာပေါ့ဗျာဒီအခါမှာ Mrs. Rimer ရဲ့မျက်နှာဟာရဲကနေဖြစ်သွားပြီးပြောင်းလဲသွားမယ်ဆိုတာဘာကိုဆိုလိုတာလဲ Mr. Pine ငွေတွေသုံးမကုန်အောင်ချမ်းသာနေလို့ကျမဟာဂုံတရေရှိအမျိုးသမီးတစ်ယောက်အနေနဲ့ဒီလိုယာသမားတစ်ယောက်ကိုဘဝချင်းဖို့အဖြစ်မရွေးသင့်ဘူးလို့ဆိုလိုချင်တာလားကျမအဲ့ဒီလိုဂုံတရေရှိအမျိုးသမီးမဖြစ်ချင်ဘူး Mr. Pine ကျေးဇူးတင်တယ်ဘာမှသုံးမရတဲ့ဂုံတရေမို့လို့ပဲဂျိုးဝဲဟာကျမအတွက်ကောင်းတဲ့အဖော်ဖြစ်တယ်လို့ကျမကလည်းသူ့အတွက်ကောင်းတဲ့အဖော်ဖြစ်နေတယ်။ကျမတို့တယောက်ကိုတယောက်နားလေကြလို့ပျော်ပျော်လက်တွေနိုင်ကြမှာပဲ။ဒါဆိုရင်လုံလောက်သွားပြီ။ရှင်အတွက်ကတော့ Mr. Parker ပိုင်းရေအေးအေးဆေးဆေးပြန်သွားပြီးမဆိုင်တဲ့ကိစ္စတွေဝင်မပါတာအကောင်းဆုံးပဲနော်။ Parker ပိုင်းကသူ့အိတ်ထဲကစာရွက်တစ်ရွက်ကိုထုတ်ပြီး Mrs. Rimer ကိုကမ်းပေးလိုက်ပါတယ်။ကိုယ်စလေပါဝါလွှဲစားပါ။အခုချိန်အစပြီးခင်ဗျားရဲ့ငွေကြေးကိစ္စအားလုံးခင်ဗျားကိုယ်တိုင်စီမံခန့်ခွဲရတော့မှာမို့ကျွန်တော်မလိုတော့ဘူး။Mrs. Rimer ရဲ့မျက်နှာမှာထူးခြားတဲ့အမှုရာဖြစ်လာပါတယ်။သူမကစာရွက်ကိုပါကာပိုင်းလက်ထဲပြန်ပေးလိုက်ပြီးတော့ဒါအောင်ရှင်းယူထားပါ။ကျမရှင်းကိုခက်ချမ်းချမ်းပြောမိတယ်။တကယ်တော့ရှင်းကိုကျမယုံပါတယ်။ဒီရွာကပန်မှာကျမပေါင်900ထားမယ်။ဒါဆိုရင်ကျမတို့ရာခင်းတစ်ခုဝယ်နိုင်ပြီ။ကျန်တဲ့ငွေတွေကတော့ဈေးရုံကသာလှူလိုက်ပြီးတော့ခင်ဗျားချမ်းသာသမျှအားလုံးဈေးရုံတွေကိုတကယ်လှူခိုင်းနေတာလား။အဲ့ဒီတိုင်းပဲကျမပြောနေတာပဲလေ။ဂျိုးဝဲဟာလူကောင်းတယောက်ဆိုပေမဲ့သူလည်းချမ်းသာခြင်းပါပဲ။ကျမရဲ့ချမ်းသာမှုတွေသူ့ကိုပုံပေးပြီးဖျက်ဆီးတာမျိုးမလုပ်သင့်ဘူး။သူ့ကိုအရက်ပြတ်သွားအောင်ကျမလုပ်ခဲ့ပြီ။ကျမစိတ်ကိုကျမနိုင်ပါတယ်။ကျမနဲ့ပျော်ရွှင်မှုကြားထဲမှာငွေကိုအဝင်မခံနိုင်တော့ဘူးရှင်။ခင်ဗျားကလည်းထူးခြားတဲ့အမျိုးသမီးပဲဗျာ။ပါကာပိုင်းကလေးလေးနက်နက်ပြောလိုက်ပါတယ်။ကဲ Mrs. Rimer ကျွန်တော်ခင်ဗျားကိုအများကြီးလေးစားပါတယ်။ပါကာပိုင်းရဲ့အတံမှာလွန်စွာတီကြီးလေးနံမှုပါဝင်နေပါတယ်။ဒီနောက်တော့အုတ်ထုတ်ကိုချုပ်ပြီးလေးစားတဲ့အကြည့်နဲ့နှုတ်ဆက်ပြီးလှည့်ပြန်သွားပါတော့တယ်။ဒါနဲ့မစ္စတာပိုင်းကြီးဂျိုးဝဲဘယ်တော့မှမသိစင်နဲ့နော်။ဒီကိစ္စတွေကိုဂျိုးဝဲဘယ်တော့မှမသိစင်နဲ့။အဲ့ဒါဂယုဆိုင်ပါ။မစ္စစ်ရိုင်မာကအော်ပြောလိုက်ပါတယ်။အချိန်ကနေဝင်ခံဤအချိန်ဖြစ်ပါတယ်။စိမ့်ပြပြဂေါ်ဘီတို့ကြီးကိုကန်ရက်နဲ့နေကိုကြောပေးပြီးတော့မစ္စစ်ရိုင်မာရက်နေပါတယ်။ခေါင်းကိုမော့ပြီးပခုံးမြင့်မြင့်နဲ့ဝန်ကြားစွာရက်နေတယ်။ရာတော်သူမကြီးဟာနေရောင်နောက်ခံမှာတော့ခံ냐လှပါတော့တယ်ဟုတ်ကဲ့ပါခင်ဗျာဒီနေ့တင်ဆက်ပေးခဲ့တဲ့ဘဝဟောင်းသူတစ်ခေါက်အပြန်ဆိုတော့ဘာသာပြန်စုံတော့ဇလန်းအစအဆုံးကတော့ဒီမှာပဲပြီးဆုံးသွားပြီဖြစ်ပါတယ်ခင်ဗျာအားပေးနှားဆင်မှုအတွက်အားလုံးကိုကျေးဇူးအထူးပဲတင်ရှိပါတယ်ခင်ဗျာ